ဟုတ်ဒီရပိုင်းတော့ကျွန်တော်ချစ်တေးလော်သာတင်ရှင်လေးလောက်ထားရှိတယ်ကျွန်တော်အခုနောက်ပြန်ကျွန်တော်မွေးနေမှာ FG Entertainment Page ကနေပြီးတော့စပြီးတော့တင်မယ်ပေါ့အဲ့တော့အဲ့ဒါလေးရှိမယ်နောက်ကြားထဲမှာကျွန်တော်ရဲ့အခွေလေးလုပ်နေတယ်ကျဲတိုက်တန်နာမည်ကအာကိုပါလို့ပေးထားတယ်ကျွန်တော်တခြင်းအလုံးပေါင်း7ပုတ်လောက်ပါမယ် bonus track 2ပုတ်လောက်နဲ့ထည့်မယ်လို့စိတ်ကူးထားတယ်ပေါ့အဲ့တော့ဒီတခြင်းတွေအလုံးတော့ပြီးနေပြီကျွန်တော် November တကယ်တော့ November လကုန်လောက်ထွက်ချင်တာကျွန်တော်မွေးနေပါဘာဒါမဲ့အချိန်နည်းနည်းလေး link သွားတယ်ပွဲဆိုတာနဲ့ဗာနဲ့နည်းနည်းလေးခွေဘက်မှာအာယုံရော့သွားတဲ့အတွက် December တော့မဟုတ် January လောက်မှာထွက်ပြီဟုတ်တခြင်းရေးတာရရောကိုယ်ကိုယ်တိုင်ရေးတာရရောရေးတာကကျွန်တော်တွဲရေးထားတော့ပါတယ်ဒါမဲ့ဟိုအများသောအားဖြင့်ဟိုအချိန်ရေးတဲ့လူရှိအပ်တာများတယ်အဲ့တော့ကျွန်တော်ဒီတစ်ခါတေးရေးစရာလည်းအဆုံပဲပေါ့ဟုတ်ချစ်တေးကတခြင်းလေးကိုမွေးနေမှာမှတင်ကြည့်တဲ့အကြောင်းရရောဟုတ်တခြင်းအဲ့တခြင်းလေးကကျွန်တော်အရန်ကြိုက်လို့ပေါ့ jazz ပုံစံလေးလည်းဖြစ်တယ်ပြီးတော့တခြင်းပုံစံလေးကအဲ့လိုဟိုအရန်မိုက်တဲ့ပုံစံလေးပေါ့အဲ့လို jazz ကမြန်မာနိုင်ငံမှာနည်းနည်းရှားတဲ့ပုံစံနဲ့မှရှိအဲ့တော့ကျွန်တော် jazz ပုံစံလေးတခြင်းလေးဆိုတော့ဟိုနည်းမွေးနေ့လည်းအမှတ်တရဖြစ်သွားအောင်တော့ဂျိုပြီးတော့လည်းကျွန်တော်ခွေလေးကတခြင်းလေးလည်းဂျိုပြီးတော့ပေါ်လာနေနားထောင်လို့ရအောင်လို့ပေါ့ဟုတ်ဟုတ်ဒီဒီကျွန်တော်တခွေလုံးထဲမှာတော့နောက်တော့ဖြင့်လပိ live အကြောင်းပေါ့နော်ဇွဲဆိုတဲ့တခြင်းဆိုတာကျွန်တော်အနုပညာလောက်ကိုသွားလာတဲ့အကြောင်းလေးရေးထားတဲ့တခြင်းလေးပါတယ်။နောက်အချို့တခြင်းတွေညနာရီတို့ပါတော့အများကြီးပဲပါတယ်ပေါ့။အဲ့တော့တခြင်းတွေအားလုံးကတော့ဟိုခန်းသားချက်နဲ့တိုက်ဆိုင်တာတကအဲ့လိုအဖြစ်ပြက်တွေပြောပြီးမှရေးခိုင်းထားတဲ့တခြင်းမျိုးတွေအဖြစ်ပြက်ပြောပြီးရေးနေနေတွဲပြီးရေးလိုက်တဲ့တခြင်းမျိုးတွေပေါ့။ဟုတ်အဲ့လိုမျိုးတခြင်းတွေပါတယ်ဒီကောက်။ကျွန်တော်ရှိမှာတခြင်းအပုတ်30နီးနီးလောက်ရှိတယ်။ဒါပေမဲ့တခြင်းခွေကတခွေမှာ10ဖို့လောက်ကအကောင်းဆုံးပဲပေါ့။ဘာလို့ဆိုအပြည့်ပြန်တိုက်ခွေတော့နေ့ခွေတော့ဆိုလို့ရှိရင်ကျွန်တော်တခြင်း10ဖို့ကနားထောင်နေနေကုံသွားလို့ပြီးတော့လို့ပြီးသွားမှတိတ်မသိလိုက်ရအောင်ပေါ့အဲ့တော့7ဘုတ်ထက်ကြော်ဝါရင်7နှစ်လောက်ဆိုလဲအဆင်ပြေသေးအဲ့လို73 74လောက်ကြတော့အရင်များတဲ့ထဲမှာပါသွားတယ်ဟိုတခြင်းကကုံမသွားဘူးအဲ့လိုဟိုဤပြီးတော့ဤတဲ့ဘိုင်းမှနည်းနည်းပါသွားတယ်ပေါ့အဲ့တော့ကျွန်တော်ခံယူကြပေါ့ကျွန်တော်အဲ့တော့ကျွန်တော်ဒီအဓိကတော့7ဘုတ်လောက်ဆိုရင်အဆင်ပြေမယ်လို့ဆုံးဖြတ်ထားလို့ဟုတ်ရည်ရွယ်ထားလို့ပေါ့ဟုတ်ပြီးတော့ကြတော့လူတွေအကုန်လုံးကဖုန်းအနေနဲ့အကုန်လုံးကဟိုလူတွေရဲ့ဟိုအချိန်ပေးမှုကဖုန်းထဲမှာရောက်သွားပြီအင်တာနက်ပေါ်မှာရှိသွားပြီပေါ့အဲ့ဒီတော့ဆိုရှယ်မီဒီယာပေါ်မှာဆိုရှယ်ပေါ်မှာပေါ့ဆိုရှယ်ပေါ်မှာရောက်သွားတဲ့အချိန်မှာကိုကိုတိုင်ကဟိုကိုကိုတိုင်ကဘယ်လိုပြောရမလဲဆိုကြီးညာသူတယောက်ဖြစ်သွားတယ်ဖြစ်သွားတဲ့အခါမှာကိုသချင်းတပုတ်ကိုလူတိဖို့အတွက်ကိုကြီးညာလိုက်လို့ချက်ချင်းဟို view များသွားတာမျိုး share များသွားတာမျိုးနဲ့ပြိသက်အတိမတ်ပြုတ်ပြီးတော့ဆိုတော့ဖြစ်လာတဲ့လူတွေလည်းရှိတယ်တကယ်၍အဲကိုဂရိုင်းရှယ်လိုက်လို့တိတ်မသိသေးဘူးခွေထွက်မှတည်ရလူလည်းရှိတယ်အဲ့တော့အဓိကအပြင်ဟိုလိုနယ်ပြိသက်ပေါ့နယ်ပြိသက်တွေပါလေကြတော့လဲအခွေထွက်မှတည်ကြတာပေါ့အဲ့တော့နောက်တစ်ခါပြင်မျိုးကလူတွေပြီးတော့ဖုန်းအရန်တုံးနေတဲ့လူတွေဒါပေမဲ့အခုခေတ်မှာတော့နယ်မျိုးတွေတော့မခွဲတော့ပါဘူးဖုန်းလိုင်းတွေကအကုန်လုံးလည်းရနေပြီဆိုတော့နောက်တစ်ခါပြင်ဒီနားမှာဇပိဟိုတစ်ခုလောက်လိုက်ပြီဆိုရင်ဘက်ကလူလည်းတည်တည်ပေါ့အဲ့လိုမျိုးမြန်ဆန်သွားတဲ့ခေကြီးရောက်သွားအဲ့တော့ online ပေါ်မှာတင်ပြီးတော့ပြိသက်ပြန်ကဲ့ယူတာပို့ပြီးတော့ဟိုအဆင်ပြေတယ်ပြေတယ်လို့ထင်တယ်ပေါ့အခုခေတ်မှာကျတော့အဲ့လိုမျိုးပဲလောက်ကြတာများတယ်ပေါ့အကုန်လုံးကဟုတ်အရင်ကလေးကလည်းဟိုကျွန်တော်ကိုရိုင်းကလည်းအပြင်လောကနေလာတဲ့လူတယောက်ပဲအနုပညာရှင်ဖြစ်သွားလို့အနုပညာလို့အနုပညာရှင်လို့ခေါ်တာပေါ့အဲ့တော့ညယူစရာဆိုတာနားလည်မှုတစ်ခုရှိသွားတယ်အဆင်ပြေသွားတာပေါ့အရင်ကြီးဟိုကွဲကွာဝေးနေတဲ့လူတွေလည်းမဟုတ်ကြဘူးအဲ့တော့အနုပညာလို့လောက်တာလည်းလောက်တာပဲအခြေရေးကလည်းအခြေရေးပဲဟိုအပြင်ရလူလည်းအပြင်ရလူပဲအဲ့တော့အဲ့၃ခုလုံးပေါင်းဖို့အတွက်ကျတော့လွယ်လွယ်လေးပါအဓိကနားလည်မှုတစ်ခုရှိပြီးတော့တကယ်ချစ်ပြီဆိုလို့ရှိရင်အရာအားလုံးပေါင်းဆက်လို့ရပါတယ်။ရန်လည်းကျေးဇူးတင်ပါတယ်။ဇပိကိုနေရာတစ်ခုပေါ့ရင်မထဲမှာတော့ဆိုရော်တွေလည်းအများကြီးနုပညာလုပ်နေတဲ့လူလည်းအများကြီးပဲ။ music တွေလည်းအချိန်နဲ့အများစက္ကန့်နဲ့အများထွက်နေတဲ့ခေတ်ကြီးထဲမှာဇပိတချင်းလေးတွေကိုအားပေးပြီးတော့ဒါနားထောင်ပေးကြတဲ့ပေါ်ရာတွေ share ပေးကြတာ like တစ်ချက် share တစ်ချက်ပြီးတော့နားထောင်ကြတဲ့ပေါ်ရာတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်လို့ဒီနေရာနဲ့ပြောချင်ပါတယ်။ဇပိလည်းဒီထက်မကပို့ပြီးတော့အများနဲ့စူးစမ်းနေပါတယ်။ပေါ်ရာတွေနဲ့အများနဲ့နှီးဆက်ပြီးတော့အတူတူပေါ့အရှိဆက်ပြီးသွားကြပါတယ်ပရိသတ်တွေအများကြီးလဲပိုင်ဆိုင်ကြပါသေးတယ်လို့ဟုတ်